unemployment ဖြစ်ပြီးတော့မှ gap ဖြစ်နေတဲ့ကာလဒီ3လပဲဖင်လန်ကနေပြန်ခိုင်းတာပေါ့နော်အတီးဒီ2026 August 1ရက်မှာစတက်မဲ့သူတွေပြောင်းလဲမှာဖြစ်တယ် after tax လား before tax လားဆိုတော့ကျွန်တော်မကွဲဘူး unemployment benefit ကိုလည်းအများကြီးခံစားလို့လည်းမရဘူးဆိုတဲ့အထိYouTube channel လေးကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့အခုဒီဗီဒီယိုလေးမှာဆိုလို့ရှိရင်ကျွန်တော်တို့ဖင်လန်နိုင်ငံမှာဒီ2025တစ်ခုလုံးပေါ့နော်အခုဒါ2025နှစ်လည်းကုန်တော့မယ်ဆိုတော့2025တစ်နှစ်လုံးမှာဒီ immigrants တွေအတွက်ရွှေ့ပြောင်းနေထိုင်လာတဲ့ international people တွေအတွက်ပေါ့နော်အဓိက immigrant law တွေနဲ့ပတ်သက်ပြီးတော့မှဥပဒေပိုင်းဆိုင်ရာအပြောင်းလဲတွေကြီးကြီးမားမားဘာတွေလုပ်ခဲ့လဲဆိုတာကိုကျွန်တော်ဒီ2025ရဲ့ဒီ major changes တွေပေါ့နော်ဒီ immigrant နဲ့ပတ်သက်တဲ့ဥပဒေအပြောင်းလဲတွေကိုကျွန်တော်ဒီဗီဒီယိုလေးကနေပြမ recap လေးလုပ်သွားကြပါမယ်အတူလေးလုပ်မှာဖြစ်ပါတယ်ဆိုတော့ခါကြတော့ကျွန်တော်တို့ကြည့်အောင်ဘာတွေပြောင်းလဲသွားလဲပေါ့နော်နံပါတ်1အနေနဲ့က work permit နဲ့ပတ်သက်တဲ့အပြောင်းလဲဖြစ်ပါတယ်2025 June လ1ရက်မှာစပြီးတော့မှအသက်ဝင်ပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ဖင်လန်မှာ work permit နဲ့အလုပ်လုပ်နေတဲ့လူတစ်ယောက်ဟာအလုပ်ကနေအကြောင်းကြောင့်အလုပ်ဆက်မရတော့ဘဲနဲ့အလုပ်မရှိတော့တဲ့အနေအထားနဲ့အများဆုံး3လထိပဲနေထိုင်ခွင့်ရှိတယ်အလုပ်မရှိဘဲနဲ့နေထိုင်ခွင့်ရှိတယ်3လထက်ကျော်သွားတယ်ဆိုရင်ဒီဖင်လန်ကနေပြန်ရမှာဖြစ်တယ်ဆိုတော့ဘာဒိတ်ပဲလဲဆိုလို့ရှိရင် job gap ဖြစ်တဲ့ဟာပေါ့နော်ပထမအလုပ်တစ်ခုနဲ့ဒုတိယအလုပ်တစ်ခုရဲ့ကြားမှာဒီ unemployment ဖြစ်ပြီးတော့မှ gap ဖြစ်နေတဲ့ကာလဒီ3လပဲ maximum 3လပဲပေးတာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေရာမှာပြောရရင်ခုနပြောခဲ့တဲ့2နှစ်နဲ့အောက်ကိုပြောတာပေါ့နော်2နှစ်အထက်ဒီလုံသက်2နှစ်အထက်ရှိပြီးသားသူတွေ work permit visa ကန်ပြီးတော့မှအလုပ်လုပ်တာ2နှစ်အထက်ရှိပြီးသားသူတွေကိုတော့သူတို့က6လအထိပေါ့နော် unemployment ဖြစ်မှုကို6လအထိလက်ခံပေးတယ်ဆိုတော့6လကျော်လို့မှအလုပ်ရှာလို့မရရင်ပြန်ဖင်လန်ကနေပြန်ခိုင်းတာပေါ့နော်ဆိုတော့အဲ့ဒီ rules ကိုတတ်မှတ်လိုက်တာဖြစ်ပါတယ်နောက်ပြီးတော့ဒီ specialist visa type ပုံစံမျိုးမှာလဲဒါကဒီ6လကတော့အကျုံးဝင်တယ်ပေါ့နော်ဆိုတော့ခုနကနံပါတ်1နဲ့ဆက်ဆက်တဲ့ဒီအရေးကြီးတဲ့ပေါ့နော်ဒီ work permit နဲ့ပတ်သက်တဲ့ဆက်ဆက်တဲ့အရာကိုတစ်ဆက်တည်းပြောလိုက်မယ်ပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင် citizenship ရှောက်တဲ့ဟာပေါ့နော်ဖင်လန်နိုင်ငံသားဖြစ်ခွင့်ရှောက်ထားတဲ့အပိုင်းမှာလည်းသူကအပြောင်းလဲလုပ်ထားတယ်ဆိုတော့2024မှာကလေးကပြောင်းလိုက်တာကဒီဖင်လန်မှာအရင်တော့ကွာဒီ2024ရဲ့ရှေ့ပိုင်းမှာဆိုလို့ရှိရင် type A permit နဲ့9နှစ်နေပြီးသွားလို့ရှိရင်နိုင်ငံသားရှောက်ခွင့်ရတယ်ဒါပေမဲ့အခုသူတို့ပြောင်းလိုက်တာ2024မှာစပြောင်းတယ်10နှစ်အထိနေရမယ်ပေါ့နော်တခြားချွင်းချက်တွေတော့ရှိတယ်အဲ့ဒါဘာလဲဆိုတော့ language နော် language skills နဲ့ပတ်သက်ပြီးတော့လည်းဒါ9နှစ်နဲ့ရနိုင်တယ်ဆိုတော့ချွင်းချက်တွေလည်းရှိတယ်ဒါတွေကအများကြီးဆက်ရှိသေးတယ်ဒါပေမဲ့ general ပြောရရင်10နှစ်အထိပြောင်းထားတာရှိတယ်အဲ့ဒီအပြင်ပေါ့နော်ခုနက work permit နဲ့ပတ်သက်တဲ့အကြောင်းအရာကိုအဲ့ဒီမှာလည်းတစ်ခါတည်းထည့်ပြီးတော့ပြောထားတာရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်2025ကျမှဒီဟာကိုထပ်ပြီးတော့ထည့်လိုက်တာပေါ့နော် income tax လုပ်တာဒီဖင်လန်မှာကအလုပ်လက်မဲ့ဖြစ်သွားပြီဆိုလို့ရှိရင်အလုပ်မရှိတော့တဲ့အချိန်မှာ unemployment fund ပေါ့နော် unemployment fund ရှောက်ခွင့်ရှိတယ် unemployment benefit လို့ခေါ်တယ်အလုပ်လက်မဲ့ခံစားခွင့်ပေါ့နော် KELA လို့ခေါ်တယ်ဒီမှာရှိတယ် social security ပေးတာပေါ့နော်လူမှုဖူလုံရေးရုံးကနေပေးတဲ့ unemployment benefit ပေါ့နော်အလုပ်လက်မဲ့ခံစားခွင့်ကိုဒီ citizenship ရှောက်တဲ့အချိန်ကနေကဲ့ရဲ့2နှစ်အတွင်းမှာပေါ့နော်လွန်ခဲ့တဲ့2နှစ်အတွင်းမှာအခုချိန်မှာကိုက citizenship ရှောက်တယ်ဆိုရင်လွန်ခဲ့တဲ့2နှစ်အတွင်းမှာ unemployment benefit ပေါ့နော်အလုပ်လက်မဲ့အကျိုးခံစားခွင့်ကိုနဲ့တခြား social benefit အဲ့မှာဆိုလို့ရှိရင် housing allowance ပေါ့နော်အဲ့ဒါတွေလည်းအပါအဝင်ပေါ့နော်အဲ့လို social basic social allowance တွေကိုယူခဲ့တာ3လနဲ့အထက်ရှိတယ်ဆိုရင်ဒီဟာဒီ disqualify ဖြစ်တယ်ပေါ့နော် citizenship ရှောက်တဲ့အခါမှာတော်တော်လေးပြန်စဉ်းစားရမယ့်အချက်အနေနဲ့သူတို့ကထည့်ထားတာဖြစ်တယ်အဲ့တော့ income tax ကိုအရန်ကိုပို့ပြီးတော့မှတင်းကျပ်လာတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့အဲ့ဒါကဒီဇင်ဘာ18ရက်နေ့မှာအသက်ဝင်သွားတာဖြစ်တယ်အဲ့တော့ခုနဟာနဲ့ဆက်ဆက်ရမယ်ဆိုလို့ရှိရင်အလုံးလက်မဲ့ဖြစ်မှုကနော်ကာလကလည်းအရန်သူတို့ maximum ပေးတဲ့ကာလကလည်း3လပဲရှိတယ်ပေါ့နော်အဲ့ဒီဟာထက်ပို့ပြီးတော့လည်းနေလို့မရဘူးအဲ့တော့ employment benefit ကိုလည်းအများကြီးခံစားလို့လည်းမရဘူးဆိုတဲ့အထိပ္ပယ်ပေါ့နော်ဒါကကိုကရေရှည်နေမယ်လို့တွေးတယ်ဆိုလို့ရှိရင်ဒီအချက်တွေကိုထည့်ပြီးတော့မှစဉ်းစားရမှာဖြစ်ပါတယ်ဆိုတော့နောက်ထပ်အပြောင်းအလဲတစ်ခုကတော့ဒါအရင်အရေးကြီးတဲ့ဟာတစ်ခုပေါ့နော်2026 August 1ရက်ကနေစပြီးတော့မှဖင်လန်မှာကျောင်းလာတက်မဲ့အထက်တန်းကျောင်းနေနဲ့vocational ပေါ့နော်အသက်မွေးဝမ်းကျောင်းဒီ Amati Goal လို့ခေါ်တဲ့ vocational schools တွေမှာလာပြီးတက်မဲ့ကျောင်းသားတွေပေါ့နော်
EU နိုင်ငံမဟုတ်တဲ့ကျောင်းသားတွေအားလုံးစီကနေပြီးတော့မှကျောင်းသားကကောက်ယူမယ်ဆိုတော့ဟာကိုအတည်ပြုလိုက်တာဖြစ်ပါတယ်အဲ့ဒီအတွက်အရင်တော့ဆိုရင်ဒါတွေက totally free ဖြစ်ခဲ့တာပေါ့နော်အဲ့တော့ထထန်ကျောင်းတွေလည်းစပြီးတော့မှပတ်စံကောက်ခံရတော့မယ်နောက်ပြီးတော့ vocational တွေလည်းစပြီးတော့မှပတ်စံကောက်ခံရတော့မယ်အဲ့ဒါကလုံးဝအတည်ဖြစ်သွားပြီပေါ့နော်အတည်ဒီ2026 August 1ရက်မှာစတက်မဲ့သူတွေကိုပြောင်းလဲမှာဖြစ်တယ်အဲ့ဒီအရှိမတက်နေတဲ့ကျောင်းသားတွေကိုတော့အရင် law နဲ့ကိုက်ညီတဲ့အထက်မှာ eligible ဖြစ်တဲ့အတွက်သူတို့ကတော့ tuition လကမပေးရတဲ့အတိုင်းဆက်သွားမှာဖြစ်ပြီးတော့မှဒီအသစ်လာရောက်တက်မဲ့ကျောင်းသားတွေမှာဒါဒီ impact ဖြစ်မှာဖြစ်ပါတယ်အဲ့တော့ဒါဖင်လန်ကကျောင်းသားကတွေအရင်တော့ကလည်း university နဲ့ပတ်သက်ပြီးတော့မှ law တွေအများကြီး change ခဲ့တယ်ပေါ့နော်အရှိမအခု2025မှာဒီဟာကိုပြောင်းလဲဖို့အတွက်ထပ်ပြီးတော့မှသူတို့ propose လုပ်တဲ့ဟာအောင်မြင်သွားတာဖြစ်တဲ့အတွက်2026မှာလည်းဒီလိုကြီးကြီးမားမားပြောင်းလဲလုပ်ဖို့အတွက် law enforcement လုပ်လိုက်တာဖြစ်ပါတယ်ဒါနံပါတ်3အရေးတကြီးတည်တဲ့ဟာတွေမှာပါပါတယ် Okay နောက်ဆုံးကတော့ခုပူပူနွေ့နွေ့လေးမှစပြီးတော့မှဒီကိစ္စကိုအတည်ပြုလိုက်တာဖြစ်တဲ့အရာတစ်ခုပေါ့နော်အဲ့ဒါပါလဲဆိုတော့ permanent residence ဆိုတော့ PR ပေါ့နော်အများနဲ့နေထိုင်ခွင့်နဲ့ပတ်သက်တဲ့ permit ကိုအရင်တုန်းကဒီ law မပြောင်းခင်ပေါ့နော် amendment လုပ်ခင်မှာcontinuous resident permit ပေါ့နော် type A ကျွန်တော်ဒီနေရာမှာတခုပြောပြချင်တာရှိတယ်အဲ့ဒါပါလဲဆိုတော့ကျွန်မဒီအကြောင်းကိုပြောလို့ရှိရင်ပေါ့နော်ကျွန်မအသုံးနှုန်းလေးနှစ်ခုနည်းနည်းပြောမယ်ပေါ့နော်အဲ့ဒါကိုကျွန်မသက်ဗီဒီယိုအသေးလေးပေါ့နော်တူလေးနဲ့ပဲပြန်ရှင်းပြချင်ပါတယ်အဲ့ဒါပါလဲဆိုတော့ type A type B ပေါ့နော်စာမသိတဲ့သူတွေအတွက်အဲ့ဒါရေနောက်ပြီးတော့အခါကျတော့ University နဲ့ University of Applied Sciences ပေါ့နော်အဲ့ခွာခြားတဲ့ဟာအခုကျွန်မအခုအဲ့အသုံးလုံးတွေသုံးလိုက်လို့နားမလည်ဘူးဆိုရင်နောက်ထပ်ထပ်ပြီးတော့မှပြောမယ့်ဗီဒီယိုလေးကိုတွားကြည့်ဖို့တိုက်တွန်းပါတယ်အကယ်၍နားလည်တယ်ဆိုရင်တော့ဒီဟာကိုဆက်ပြီးတော့ကြည့်လို့ရတယ်ပေါ့နော် Okay ဆိုတော့ကျွန်တော်တို့ဒီ permanent resident မှာပေါ့နော် changes လုပ်လိုက်တာကအရင်ကဆိုလို့ရှိရင်ဒီ continuous ပေါ့နော် permit type A နဲ့4နှစ် Finland မှာ4နှစ်အထိနေပြီးတာနဲ့ type A နဲ့4နှစ်နေလို့ရှိရင်ဒီ PR ရှောက်လို့ရတာဒါပေမဲ့အခုပြောင်းလိုက်တာပူပူနွေးနွေးမှာပြောင်းလိုက်တာလာမဲ့ January 8ရက်2026ခုနှစ်ပေါ့နော်အခုလာမဲ့အချိန်မှာလုံးဝအသက်ဝင်မဲ့အဲ့ဥပဒေအသစ်ကိုလက်လက်ဆက်ဆက်မြင်ရမှာဖြစ်တယ်အဲ့ဒါကဘာလဲဆိုရင်6နှစ်ပေါ့နော်အရင်က4နှစ်အခု6နှစ်အထိတိုးလိုက်တာပေါ့နော်6နှစ်အထိတိုးပြလိုက်တယ်တိုးပြလိုက်တဲ့အပြင်ဘာတွေထပ်ပြီးတော့မှပါသေးလဲဆိုလို့ရှိရင် income requirement တွေလည်းပါတယ်ထပ်ပြီးတော့ခါကြတော့ဒီ work history နဲ့နောက်ပြီးတော့ language ပိုင်းဆိုင်ရာမှာ Finnish တော့မဟုတ် Swedish ပေါ့နော်ဘာသာစကားတွေကျွမ်းကျင်မှုပြသရမယ့် skills တွေပါထပ်ပြီးတော့မှတိုးထားတာကိုတွေ့ရတယ်အဲ့ဒါတွေကိုလည်းထပ်တောင်းနေပေါ့နော်ပို့ပြီးတော့မှတင်းကျပ်လိုက်တာပေါ့အဲ့ဒီမှာဆိုလို့ရှိရင်လည်းတခုတော့ရှိတာပေါ့နော်အဲ့ဒီမှာသူက twin chat တွေအများကြီးထည့်ထားပြီးတယ်အဲ့ဒီ twin chat တွေအများကြီးမှာတော့လောလောဆယ်မှာရှင်းရှင်းလင်းလင်းသိရတာတွေရှိသလိုတချို့ဟာလေးမှာတော့နည်းနည်းလေးဟုတ်လားမဟုတ်လားလို့တွေးခေါ်နေရတဲ့အပိုင်းလေးတွေလည်းရှိရဲဒါကတော့လာမဲ့တကယ်လောအတိအကျထွက်တဲ့အချိန်မှာပို့ပြီးတော့မှသိရမှာပေါ့နော်ကျွန်တော်တို့ PR မှာဆိုလို့ရှိရင်အခု law ရဆိုလို့ရှိရင်ကျွန်တော်တို့3ပိုင်းခွဲလို့ရတယ်ရိုးပေါ့နော်ရိုးသွားမယ့်အပိုင်းသွားမယ့်အပိုင်းဆိုတာကဆိုရင်6နှစ်ပေါ့နော်6နှစ်ထိနေရမယ့်အပိုင်းရယ်နောက်တစ်ခုကဒုတိယတစ်ခုကပါလဲဆိုလို့ရှိရင်4နှစ်အရင်တိုင်း4နှစ်ဖြစ်မဲ့ဟာရယ်နောက်ဆုံးကလုံးဝ fast track pathway တစ်ခုရှိတယ်အဲ့တော့ तू က3ပိုင်းပြောမှာပေါ့နော်အဲ့တော့ပထမတစ်ပိုင်းကတော့ခုနကပြောခဲ့တဲ့အတိုင်းပဲ6နှစ်နေရမယ်အင်္ဂါ4နှစ်ဖြစ်တယ်ဒါပေမဲ့6နှစ်နေရမယ် type A နဲ့6နှစ်နေရမယ်ပြီးသွားလို့ရှိရင်2နှစ်ဆက်တိုင်းအလုပ်လုပ်ထားတဲ့ history ရှိရမယ်ပေါ့နော်အဲ့ဒါပြီးရင် Finland ဘာသာစကားနဲ့သို့မဟုတ် Sweden ဘာသာစကားကျွမ်းကျင်မှုပြသရမယ်ဆိုတဲ့ဟာပေါ့အဲ့ဒါကဒါပြောင်းလိုက်တာအဲ့ဒါတစ်ပိုင်းအဲ့တော့ဒုတိယမြောက်တစ်ခုကအရင်အတိုင်း4နှစ်နဲ့အကျုံးဝင်တဲ့သူတွေလည်းရှိတယ်အကယ်၍ကိုကဒီသတ်မှတ်ချက်တွေနဲ့ကိုက်ညီတယ်ဆိုရင်တော့4နှစ်ပြည့်တာနဲ့ရှောက်လို့ရပြီဆိုတဲ့ဟာတစ်ပိုင်းရှိတယ်အဲ့ဒီထဲမှာဘယ်လိုလူတွေအကျုံးဝင်လဲဆိုလို့ရှိရင်တစ်နှစ်ဝင်ငွေပေါ့နော်ကိုယ့်ရဲ့တစ်နှစ်ဝင်ငွေဒီယူရို4000နဲ့အထက်ဝယ် income မှာရှိတဲ့သူဆိုလို့ရှိရင်4နှစ်ပြည့်တာနဲ့ရှောက်လို့ရမယ်ဒါပေမဲ့အဲ့နေရာမှာ income 4000ဆိုတဲ့နေရာမှာ after tax လား before tax လားဆိုတော့ကျွန်တော်မကွဲဘူးအဲ့ဒါကတကယ် law ထွက်တဲ့အချိန်မှာတည်တည်ချာချာသိရမှာဖြစ်တယ်ပြန်ပြီး update သိတာနဲ့အဲ့ update ကိုတော့ကျွန်တော်ပြန်ပြီး update လုပ်ပြပါမယ်နောက်တစ်ခုက master degree တောင်မလို့ရှင် post graduate degree ပေါ့နော်အဲ့ဒါမျိုးပြီးထားတဲ့သူတွေဒါပေမဲ့အဲ့ဒါကလည်း Finland ကနေအတိမတ်ပြီး Finland ရဲ့အစိုးရကအတိမတ် foreign degree ကိုင်လာမယ် foreign degree holder တွေအဲ့ဒါမှ Finland အစိုးရက recognize လုပ်မယ်အတိမတ်ပြုတဲ့ master ဘွဲ့တုံးဟုတ် post graduate degree ပေါ့နော်ဒါပေမဲ့သူတို့မှာ at least အနည်းဆုံး
ဖင်လန်မှာအလုပ်လုပ်တာ2နှစ်တော့2နှစ်အထက်ရှိရမယ်ပေါ့နော်အဲ့လိုရှိမယ်ဆိုလို့ရှိရင်လည်း4နှစ်ပြည့်ရတယ်ရှောက်လို့ရမယ်နောက်ဆုံးတစ်ခုကကြတော့ခုနလိုမျိုး master တွေပါတယ်လည်းမပြီးဘူးဒီကအတိမပြည့် master ပြီးတာမျိုးမဟုတ်ဘူးဒါပေမဲ့အလုပ်တွေ့ကြုံ3နှစ်ဖင်လန်မှာအလုပ်လုပ်တာ3နှစ်ရှိမယ်ပြီးတော့ Finnish တော့မဟုတ် Swedish ဘာသာစကားကျွမ်းကျင်မှု level ပေါ့နော်သူတို့သတ်မှတ်တဲ့ level ကိုကောက်ကောက်ပြသနိုင်တယ် good knowledge of Finnish and Swedish ပေါ့နော်ရှိခဲ့မယ်အလုပ်တွေ့ကြုံ3နှစ်ရှိမယ်ဆိုလို့ရှိရင်လည်းခုနကပြောတဲ့ continuous type A နဲ့4နှစ်နေတာနဲ့PR ရှောက်လို့ရမယ်ထင်မှာအကျုံးဝင်မယ်ပေါ့နော်ဒုတိယအမျိုးအစားထဲမှာခုနပြောတဲ့တော့ခုပါမယ် income တစ်နှစ်ကို4000ဝင်တာရှိမယ်နောက်တစ်ခုက postgraduate degree master တော့မဟုတ် postgraduate degree နဲ့Finland မှာ work history 2နှစ်ရှိတာရှိမယ်ဒါမှမဟုတ်လို့ရှိရင် Finland မှာ work history 3နှစ်နဲ့ Finland ဘာသာစကားကျွမ်းကျင်မှုဆိုတော့ဒီအခြေအနေတွေရှိမယ်ဆိုရင်ဟိုးအရင် rules အဟောင်းတိုင်းပဲ type A visa နဲ့4နှစ်နေတာနဲ့ PR ရှောက်လို့ရမယ်နောက်ဆုံးအမျိုးအစားတစ်ခုကအရန်စုံဝင်သွားဖို့ကောင်းတဲ့ဟာအဲ့ဒါကဘာလဲဆိုရင် fast track pathway ပေါ့နော်အရန်ကို fast track ဆိုကြတာအရန်မြန်တဲ့ဟာဘလို့မြန်လဲဆိုတော့ residency year ပေါ့နော်ခုနကပြောတဲ့ type A နဲ့ဘယ်နှစ်နှစ်နေရမယ်6နှစ်ဘယ်နှစ်နှစ်အဲ့ဒါတွေကန့်သက်ချက်လုံးဝမရှိဘဲနဲ့ဒီလိုလူတွေကိုတော့သူတို့ကရှောက်ခွင့်ပေးပါတယ်ပေါ့နော်ဘလို့လူတွေလဲဆိုလို့ရှိရင်ဖင်လန်မှာရှိတဲ့တက္ကသိုလ်ကနေ university ကနေ postgraduate degree သို့မဟုတ် master degree သို့မဟုတ် bachelor degree ပြီးတဲ့သူတွေဟာဖင်လန်မှာဘယ်နှစ်နှစ်နေခဲ့တယ်ဆိုတာတွေကိုထည့်သွင်းစဉ်းစားခြင်းမရှိဘဲနဲ့ PR ရှောက်ခွင့်ရမယ်အရန်စိတ်ဝင်စားဖို့ကောင်းတယ်သို့တော့အဲ့မှာဝိဝါဒကွဲပြားတာတစ်ခုရှိတယ်သူတို့အဲ့ဒီမှာဆိုလို့ရှိရင်ဘာကိုထည့်ပြောလဲဆိုတော့ UAS ပေါ့နော် University of Applied Sciences တွေရဲ့ bachelor ဆိုလို့ရှိရင်တော့ residency year ကိုအတိုင်းပြည့်မီရမှာဖြစ်တယ်ဆိုတော့ဒီနေရာမှာသူတို့ကUAS degree ကို bachelor degree ဒီနေရာမှာအကျုံးဝင်မှုဆိုရဲစာသားကို exception ပေါ့နော်ချွင်းချက်အနေနဲ့ထည့်ထားတာရှိတယ်အဲဒီတော့ဒီနေရာမှာကျွန်တော်ခုနကပြောတဲ့ University နဲ့ University of Applied Sciences ဘာကွာလဲဆိုရဲဟာလေးကိုတော့သိကြတယ်ဆိုရင်တီးပြီးသားဆိုရင်တော့ဒါ okay တယ်မသိသေးတဲ့သူတွေဆိုရင်တော့ကျွန်တော်ဗီဒီယိုအသစ်တစ်ခုမှာပါကြည့်ဖို့အတွက်တိုက်တော့မှာကျွန်တော်မကြခင်တင်ပြပါမယ်ခုနကပြောတဲ့အထက်မှာ University ဆိုရင်တော့ bachelor ပဲဖြစ်ဖြစ် master ပဲဖြစ်ဖြစ် master ရဲ့အထက်ပေါ့နော် postgraduate ပဲဖြစ်ဖြစ်ပြီးတဲ့သူတွေဟာတန်းပြီးတော့မှကျောင်းပြီးဘွဲရပြီးတာနဲ့ PR ကိုတန်းလျှောက်နိုင်မှာဖြစ်တယ်အဲဒီတော့ကျောင်းတက်ရတဲ့အချိန်အပေါ်မှာမူတည်တာပဲဖြစ်ပြီးတော့မှကိုဒီမှာနေတဲ့အချိန်တွေပါတွေကိုအရင်ကြီးကောင်းစားကြမလို့ဘူးဒါပေမဲ့အဲ့ဒီမှာကျတော့ UAS ကိုmaster ကရောအကျုံးဝင်လားဆိုတော့ generally သူတို့ရဲ့ရေးထားတဲ့အရာကိုကြည့်ရင်တော့အကျုံးဝင်တယ်လို့သတ်မှတ်နိုင်တယ်လို့ထင်တယ်ဒါပေမဲ့တကယ် law ထွက်တဲ့အချိန်မှာတည်တည်စစသိဖို့လိုဦးမယ်ပေါ့နော်သူကတော့ higher degree လို့ပြောထားတာဖြစ်တဲ့အတွက်အကျုံးဝင်နိုင်မဲ့ percent များပါတယ် UAS bachelor ကတော့အကျုံးမဝင်ဘူးလို့သူတို့ပြောထားပြီးပြီဆိုတဲ့အတွက်အကျုံးမဝင်ဘူးသိကြတဲ့လောက်ပဲပေါ့နော်ဆိုတဲ့အတွက်ဒါလေးတစ်ခုတော့ရှိတယ်အဲ့မှာပို့ပြီးတော့မှတက်တက်ကွယ်ကွယ်သိဖို့ဆိုလို့ရှိရင်ကျွန်တော်တို့လာမယ်2026 January 10 ရက်နေ့ကိုစောင့်ကြည့်ရမယ်ပေါ့နော်ဆိုတော့အဲ့မှာဆိုရင်တော့ရှင်းရှင်းလင်းလင်းပို့ပြီးတော့မှအကုန်လုံးတက်တက်ကွယ်ကွယ်သိရဖို့မျှော်လင့်ပါတယ်အဲ့မှာစပြီးအကျုံးဝင်မှာဖြစ်တဲ့အတွက်ဆိုတော့တကယ်ထွက်လာပြီဆိုရင်ကျွန်တော်တို့အဲ့ကြတော့တစ်ခါ update ပြန်လုပ်ပါမယ်အခုကျွန်မပြောခဲ့တာကတော့ဒါ update ဖြစ်ခဲ့တဲ့အရာတွေပေါ့2025တခုလုံးမှာ update ဖြစ်ခဲ့တဲ့အရာတွေကိုကျွန်မ recap ပြန်လုပ်ပေးခဲ့ပါတယ်အဲ့ဒါတွေကပြန်လာမှာအခြေချဖို့အတွက်စိတ်ကူးလေးရရှိတော့စိတ်ကူးနေတဲ့လူတွေပေါ့နော်သူတွေ address လို့ရှိရင်ဒီ recap လေးကအသုံးဝင်ဖို့အတွက်မျှော်လင့်ပါတယ်ကျွန်တော်နောက်ထပ်လည်းဘယ်လို update တွေကိုကျွန်တော်တို့ဘယ်လို like ပြီးတော့မှ live ပါကခွန်အောင်မလဲဆိုတော့စိတ်ဝင်စားစောင့်ကြည့်ရမှာပေါ့နော်ဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းအခုချိန်ထိရှေ့ဆက်ပြီးတော့ဘယ်လိုလုပ်မလဲဆိုတော့စဉ်းစားပြီးတော့မှစူးစမ်းနေကြတဲ့အခြေအနေမှာပဲရှိပါသေးတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးစူးစမ်းကြပါမယ်စိတ်တက်လည်းကြာကြာလည်းမရှိသလိုအရှိလျှောက်ကိုဘယ်လိုကောင်းအောင်ပြီးတော့အဆင်ပြေအောင်နေကြမလဲဆက်ပြီးတော့သွားကြမလဲဆိုတာလေးကိုပဲခေါင်းထဲမှာထည့်ပြီးတော့ပေါ့နော်ရှေ့လျှောက်အောင်မြင်ကြီးပွားတိုးတက်ကြပါစေပို့ပြီးတော့မှစိတ်သက်ခွန်အားတင်တယ်ပေါ့နော်နှစ်သက်မှာအဆင်ပြေချောချောမွေ့မွေ့ဖြစ်ကြပါစေလို့ကျွန်မနှစ်သက်ဆုမကောင်းတောင်းရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်